ဆိုင်ပြိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနဆယ်မြောင်းနဲ့ရေးတောင်းချမှုစီမံခန့်ခွဲရေးဦးစီးဌာနပြည်တော်စုနယ်မြေနေပြည်တော်မှာထိန်းသိမ်းထားတဲ့ရေလောင်တမန်နဲ့ရေရင်တမန်စုစုပေါင်း12ခုရှိရာဒီကနေ့မှာကံရည်ပြတ်မှတ်ချက်ကျော်လွန်ပြီးရေကြောစီးစင်းနေတဲ့ရေလောင်တမန်မရှိပါကြောင်းနဲ့အစိုးရရေလောင်တမန်များရဲ့ကြံ့ခိုင်မှုအခြေအနေမှာကောင်းမွန်လျက်ရှိပြီးတာဝန်ကြဝန်ထမ